လာပါရှင်။ NIPPON မြန်မာမှပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့မိတ်ဆက်ပေးခြင်းနဲ့ NIPPON product အသစ်လေးကတော့ multi currency ရေးတွဲလို့ရတဲ့ NP 950 model ဘေးကောင်တာလေးပဲဖြစ်ပါတယ်ရှင်။ဘေးကောင်တာလေးရဲ့အသုံးပြုပုံလေးကိုတစ်ချက်ရှင်းပြပေးပါမယ်ရှင်။ဒီ function လေးကတော့ currency 10မျိုးကိုရေးတွဲလို့ရပါတယ်ရှင်။ဒီ mode ဆိုတဲ့ function လေးမှာတော့ MDC, CND, SDC နဲ့ SDCB ဆိုတဲ့ currency ရေးတွဲတဲ့ function လေးမျိုးပါဝင်ပါတယ်ရှင်။ SDC function လေးကတော့ single currency ရေးတွက်တဲ့ function လေးဖြစ်ပါတယ်ရှင်။သူ့မှာဆိုရင် total အရွက်အရေးအတွက်နဲ့ total amount ကိုပြသပေးပါတယ်ရှင်။ MTC function ကတော့ multi currency ရေးတွက်တဲ့ function လေးဖြစ်ပါတယ်ရှင်။သူ့မှာဆိုရင်အရွက်အရေးအတွက် total amount ကိုလည်းတစ်ချက်ပြသပေးပါတယ်ဒီ record ထဲမှာဆိုရင်1000နဲ့အရေးအတွက်9000နဲ့အရေးအတွက်နဲ့1000နဲ့အရေးအတွက်ကိုပါဒီတိတိကျနိုင်ပါတယ်ရှင် CNT function လေးကတော့ပတ်စံရဲ့အရွက်အရေးအတွက်ကိုပြသပေးတဲ့ function လေးဖြစ်ပါတယ်ရှင်သူ့မှာဆိုလို့ရှိရင် total amount ကိုမပြသတော့ဘဲနဲ့အရွက်အရေးအတွက်ကိုပဲပြသပေးပါတယ်ရှင်SDCB function ကတော့ရောနေတဲ့ငွေစက်ကူလေးတွေကိုခွဲပေးတဲ့ function ဖြစ်ပါတယ်ရှင်။ဒီဘေးကောင်တာက multi currency ရေးတွက်လို့ရတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒေါ်လာလည်းရေးတွက်လို့ရပါတယ်ရှင်။သူ့မှာဆိုလို့ရှိရင် total amount, total အရေးအတွက်အပြင် serial နံပါတ်တွေကိုပါဖော်ပြပေးသွားမှာဖြစ်ပါတယ်ရှင်။ဒီဘေးကောင်တာဟာဒေါ်လာတွေကိုရေးတွက်ပြီးတဲ့အခါမှာလည်း printer နဲ့တွဲပြီးတော့ serial number နဲ့ total amount ကိုထုတ်လို့ရပါတယ်ရှင်ဒီမှာဆိုရင် serial number ရဲ့ total amount ရဲ့ total အရွက်အရေးအတွက်ကိုဖော်ပြပေးသွားမှာဖြစ်ပါတယ်ရှင်ဒီဘေးကောင်လာလေးရဲ့အသုံးပြုပုံလေးကိုအဆုံးထိကြည့်ရှုပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။